မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နိုင်ရဲ့ဒီကနေ့အောက်တိုဘာလ6ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့တီးတိမ်တက်ရင်နေ69အောက်ဘက်မှာဘုံပေါက်ကွဲတာကြောင့်အရက်သားတယောက်သေပြီးတယောက်ဒဏ်ရာရရှိခဲ့ပါတယ်။တင်းနှင်းသားတွေတိုင်းအတွင်းကစစ်ဆောင်ဒုက္ခသည်တွေအတွက်အကူအညီတွေလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့အသွာလာပိတ်ဆို့ထားတဲ့မတူပြီးမှရွာသားတွေဘလို့အခက်တွေ့နေကြပါသလဲ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ကရွာတရွာကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့ဖျားသုံးစုအနီးကကြီးရွာကိုဘုံကျဲတိုက်ခိုက်ခဲ့တာနဲ့ပတ်သက်လို့ဒေသခံတွေကဘလို့ပြောဆိုထားပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်။ချင်းပြည်နယ်တီးတိမ်မြို့ခလျာနှစ်69တိုက်ရင်အောက်ဖက်မှာအောက်တိုဘာလ3ရက်နေ့ည9:00ကျော်အချိန်ကမိုင်းပေါက်ကွဲမှုကြောင့်အမျိုးသားတအူးပွဲချင်းပြည်တေဆုံးပြီးအမျိုးသမီးတယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုတန်ရာရရှိတဲ့သူတွေကတော့ကလေးမြို့ကတင်တရားဆေးရုံကိုပို့ထားပြီးတေဆုံးသွားတဲ့အမျိုးသားတအူးကိုတော့မနေ့ကတကြိုပြီးခဲ့တယ်လို့သိရပါတယ်။တေဆုံးသူမှာတီးတိမ်မြို့စကောလန်ရက်ွက်တော်ဆန်းချိုထမင်းဆိုင်ပိုင်ရှင်ရဲ့အမျိုးသားဖြစ်ပြီးထိခိုက်တံရရရှိတဲ့သူမှလည်းဆိုင်ရှင်နဲ့ညီမဝန်းကွဲတော်စသူဖြစ်တယ်လို့သိရပါတယ်။အခုလိုမိုင်းပေါက်ကွဲမှုနဲ့ပတ်သက်လို့ဒေသခံတွေကတော့တီးတိမ်မြို့အခြေဆိုင်ခလျာ269တိုက်ရင်ကထောင်ထားတဲ့မိုင်းဖြစ်နိုင်တယ်လို့ပြောဆိုနေကြပါတယ်။ဒေသခံတချို့ရဲ့ပြောကြားချက်အရတေဆုံးတူတော်ဆန်းချူရဲ့အမျိုးသားဟာစစ်တပ်ကအငြင်းစားပူကြီးတူဖြစ်တယ်လို့ပြောဆိုမှုတွေရှိနေပေမဲ့ချင်းဝေါ်မီဒီယာအနေနဲ့တော့တီးခြားဒီပြူချက်တော့မရသေးပါဘူး။တနင်္လာရီတိုင်းမှာနှစ်ဖက်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့စစ်ပေးရှောင်ပြည်သူတွေဟာရိတ်ခါနဲ့စီးဝါတွေအပြင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေတယ်လို့ဒေါနာတနင်္လာရီစစ်ပေးရှောင်ထောက်ပံ့ကူညီရေးအဖွဲ့ကတန်လွင် Time ကိုပြောပါရယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတနင်္လာရီတိုင်းအတွင်းမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါရယ်အဲ့ဒီတိုက်ပွဲတွေကြောင့်တနင်္လာရီရေပြူပလောဒဝဲတရက်ချောင်းစားမျိုးနယ်ကဒေသခံပြည်သူ 9,000 ကျော်ကနေရက်ကနေစွန့်ခွာထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်ဒီလိုမျိုးနေရက်ကနေစွန့်ခွာထွက်ပြေးနေရတဲ့ပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေရတဲ့နေရာဒေသအပေါ်မူတည်ပြီးစားဝတ်နေရည်နဲ့ဆေးဝါးလိုအပ်ချက်တွေပိုပြီးတော့ရှိနေတယ်လို့ဒေါနာတနင်းသာရီစစ်ပေးရှောင်ထောက်ပံ့ကူညီရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ်ဒါအပြင်စစ်ပေးရှောင်ပြည်သူတွေအတွက်ဆေးဝါးနဲ့စားနပ်ရိက္ခာသက်ယူပို့ဆောင်တဲ့လမ်းကြောင်းအလုံးနီးပါးကိုလည်းစစ်တပ်ဘက်ကပိတ်ဆို့ရှာဖွေသိမ်းဆည်းမှုတွေကိုလှုပ်ဆောင်နေတာကြောင့်သယ်ယူဖို့အခက်အခဲတွေနဲ့လည်းကြုံတွေ့နေရတယ်လို့ဆိုပါရယ်လက်ရှိမှာတော့ဒေသခံတွေဟာထွက်ပြေးရေးနဲ့ပါလာတဲ့စားတောက်ဆရာတွေနဲ့ကြိုတင်စုဆောင်ထားတဲ့ရိတ်ခါတွေကိုပဲအဓိကမိခိုနေရပြီးချိုးချံချွေတာစားတောက်နေကြပါတယ်။တနင်္လာရီတိုင်းကစစ်ပေးရှောင်ပြည်သူတွေဟာတောတောင်ဥယျင်ခြံမြေနီးစပ်ရာဆွေမျိုးတွေရဲ့နေအိမ်ဖုံးတော်ကြီးကျောင်းလွမြောက်နယ်မြေတွေနဲ့စစ်ပေးရှောင်စခန်းတွေမှာတိမ်းရှောင်နေကြရတယ်လို့ဒေါနာတနင်္လာရီစစ်ပေးရှောင်ထောက်ပံ့ကူညီရေးအဖွဲ့ကနေသိရပါတယ်ရှင်။ကချင်ပြည်နယ်အင်းတော်ကြီးဒေတာမိုင်းအောင်ကျေးရွာမှာမွေးမြူထားတဲ့ဝက်တွေစီးချုပ်ဝမ်းချုပ်ယောဂါနဲ့အခုလိုအဆုလိုက်ပြုံလိုက်တည်နေတယ်လို့ဒေတာခန်တွေစီကပြောပါတယ်ဝက်တွေတည်တာနဲ့ပတ်သက်ပြီးဝက်ပိုင်ရှင်တွေကတော့ဝက်တွေစီးချုပ်ဝမ်းချုပ်ဖြစ်လို့ရုတ်တက်တည်ဆုံးတာဖြစ်နိုင်တယ်လို့ပြောဆိုကြပါတယ်စက်တင်ဘာလကုန်ကလေးကခုချိန်ဒီတပတ်ကျော်အတွင်းဝက်ကောင်ရေ10နှစ်ချီပြီးတည်ဆုံးနေတာလို့လည်းသိရပါတယ်မိုင်းအောင်ကျေးရွာအုပ်ချုပ်ရေးမှူးဘက်ကတော့အခုလိုဝက်တွေဆုံတဲ့တည်နေပတ်သက်ပြီးမသိရှိရသေးဘူးလို့မိုင်းအောင်ကြီးရအုပ်ချုပ်ရေးမှူးတူကပြောပါတယ်လက်ရှိဝက်တွေဖြစ်နေတဲ့စီးချုပ်ဝန်းချုပ်ယောဂါကရာသီအကူအပြောင်းကာလကြောင့်လို့ဝက်မွေးမြူသူတွေကယူဆနေကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
สับปีเต็นวารีกูเต็นสับปีตัวมาบ้าสิกาวสีตะพวารีฮามาดูบีมิโออเวนทว่าอาลงโอเป็นเคราคูสุเอ็นนับจ่อชิลานีบีพี่บารีแล้วหนูดีใจสับปีทามิสุเอ็นอ่ะมาดูบีมิโอกับปีตูรีฮะที่กันซาตาโกเน่หลังจากที่รีเปลี่ยนตัวแม่ชินิมาชินิบารีจะเอาส่งกูรอกูรอปากกับซูซี่ทาบารีเช่นเป็นในตอนไปมุทุปีมิวเยอเวนทเวกีอาลงกูซึ่งเอาสีจักรเซเลปไปเป็นทาราจาวกุมพิสิริเปียละโดเมอชีนีเนจงจุยเนียบีจิตาคานุยนีเนสุสองทาเรสาซิอารุยเนลองซาซีกูชูจันชุยจาบีซาเต้าตงซวยเนจายาเรลุมุทุปีจิตาคันตูกับโยบาเรเลชิเลจันหน่วยมั่วเลจันหน่วยมั่วซาเนจาระจาระคุที่ว่าหัวมิวจินโนบารุทะลุกุมยาคุแค่การเลมกองสุลสุสองทาเรหาเรมั่วจาระซาเนจาระดิกาดัสซีโรดีตปเราอัปเราทับไปเดือดสันดาสีร้อนยุบออกมาคนเจ็ดดอกมาซึ่งเอาสีทับเพื่อนซีดีเอ็มทุปีดูจ้าปีเคเรสเซปต์เดมบาลาสกูยานิกาตัวจบยันใจเพื่อพี่ปัวลาเรนนาวกาซาลูมทุปีมิโอเวนทเวลามาจีตงคูพี่เดมทุปีเมนจ์มทุปีฮักคานเอมทุปีเปลวามิโกเซตเวทาร์เอมิโอเวนทเวดูมาซิซีเกริทาชิบีซึ่งเอาสีทับเพื่อกาบิดูกูมาพี่ตันตัวลาคุยมาพิวดอร์พี่บาร์เอซึ่งเอาสีทับเพื่อริฮามทุปีมิโอปปาเลมาเลตัชชาทาร์เอเปียนมิโอเปียนมาเลอัลันนีริไซทาร์เอลูมทุปีมิโอดีตาคันตูกาซูบาร์เอดีว่าดีมีผู้ปั่นเลยมาคนนู้นตัวนี้วายพี่รอได้อะไรนี่ดีไซพี่รอดีตัวบ่แล้วมีผู้ปั่นเลยเราลงช่วยตัวดีท่าสก้าสาลิกันนี่บ่เนาะแล้วนั่นชีดีที่ขัดเราเราในใจชีดีในใจเราแล้วนั่นชีดีขัดเราผู้นี้ชีดีคุณจะรอบ่มาทุบมิวฮะปัทวีนี่ท่าตัวละกองซีเอียตัวละกองเช่นปีนี้มาเช็ดเช้าจ่าเรมิวพี่ปีสิกองซีเอสิบมิวฮะชีไซยามิวเนสิกองซีใจเย็นนักขู่ชีไซท่าเรมิวพี่บาร์เรสิกองซีจับเพื่อนซีดีเอมาทุบจับเพื่อรู้ฮะสัตย์บาลาสกูกาซาบีนั่นสกุยนี่ที่ไต้ปวยรีพี่ปัวเขจาบีเอริไต้ปวยจวนสิกาวสีเปกาสกุอุติสงเขตโลซีเดียมจุปีเปกาเย่บอตูจ้าสงเขบีโรยคุเลชีชีนีมาเลเซียชีนีเดมานีเซพี่บาร์เรกเนี่ยคุณน้าเซงเกียร์ลากาโร่บีเอ็นไอเรดิโอเย่นี่เซนเทรนซีเซมพี่บาร์เรกဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တဲ့ကခေါင်းတုတ်ရွာကိုစစ်တပ်ကညအချိန်ဝင်ရောက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာကြောင့်နေအိမ်၃လုံးပြက်စီးသွားပြန်နောက်ရွာလုံးကျွတ်လဲကြောက်လန့်တကြားထွက်ပြေးနေရပါတယ်။ဒီသတင်းအသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ခေါင်းတုတ်ကျေးရွာကိုစစ်ကောင်စီတပ်စကားခါကိုကမနေ့ကညအချိန်မှာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာလို့ကျေးရွာသားတွေကပြောဆိုကြပါတယ်။ဒီလိုပြစ်ခတ်မှုကြောင့်ရွာထဲမှာနေအိမ်၃လုံးမီးလောင်ပျက်စီးသွားပြီးတော့ရွာလုံးကျွတ်ကြောက်လန့်ထွက်ပြေးနေရတယ်လို့လည်းကျေးရွာသားတွေကပြောဆိုကြပါတယ်။စစ်ကောင်စီတပ်ကမနေ့ကညအချိန်မှာလက်နက်ငယ်တွေနဲ့ရွာသေးကိုနိုင်ရွက်အကြာပစ်ခတ်ခဲ့ပြီးတော့လက်နက်ကြီးတွေနဲ့ဆက်ပစ်ခဲ့တာဖြစ်ပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်ရွာသေးကဥမောင်ကြီးရဲ့နေအိမ်တစ်လုံးမီးလောင်ပျက်ကျသွားခဲ့တယ်လို့အနီးအနားကနေအိမ်နှလုံးဟာလေးတစ်စိတ်တစ်ပိုင်းမီးလောင်ပျက်စီးသွားတယ်လို့ကြီးရွာသားတွေကပြောဆိုကြပါတယ်။ခေါင်းထုတ်ကြီးရွာကိုမနေ့က9:00လောက်ကစတင်ပြီးညတနားရီလောက်အထိလက်နက်ကြီးတွေပစ်ခတ်ခဲ့ပြီးရွာအတင်းကိုစစ်ကောင်စီတပ်သားတွေကဝင်ရောက်ကလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တာဖြစ်တယ်လို့ရွာကထွက်ပြေးလာတဲ့ကြီးဝါသားတူကပြောပြပါရီမင်းနိုင်ကျော်လောက်မှဝန်ဆိုင်တဲ့ဝန်လာတဲ့တစ်ခါဆိုင်စီညနေ၄နာရီကျော်လောက်မှရွာထဲကိုစစ်သားတွေဝင်ပြီးလူတွေကိုခေါ်တယ်စစ်တယ်အဲ့ဒီကလေးကရွာကယောက်ျားတွေကရှောင်နေကြတာပါပြီးတော့ရွာထဲကနေထွက်သွားတယ်နောက်တစ်ခါရွာရဲအတိုင်းပြန်ဝင်လာပြီးတရွာလုံးကိုပတ်ပြီးတနတ်နဲ့ပစ်ပါတယ်အဲ့ဒီအချိန်မှကျွန်တော်လည်းထွက်ပြေးကြပါတယ်ကျွန်တော်တို့ထွက်ပြေးလာကြပြီးရွာဘက်ပြန်လှည့်ကြည့်တော့မီးတွေလောင်နေတယ်ဘယ်အိမ်ဖြစ်မယ်မသိဘူးဘုံကြီးကျောင်းသားကပါမီးလောင်နေတာကဘာမှလည်းတိုက်ပွဲဖြစ်တာမဟုတ်ပဲလှုပ်တာပါကျောင်းသားကဘုံကြီးကျောင်းသားကကျွန်တော်တို့တိုက်ပွဲဆက်ကြမှာမဟုတ်ဘူးမနေ့ကညနေပိုင်းမှာရွာကိုဝင်ရောက်စစ်ဆေးမေးမြန်းမှုတွေကြောင့်ယောက်ျားအများစုဟာထွက်ပြေးတင်းချောင်နေကြတာဖြစ်ပြီးရွာတွေကိုလှေလေကတနက်တွေနဲ့ပြစ်ခတ်နေချိန်မှာတက်ကြီးရွေအိုတွေအမျိုးသမီးတွေနဲ့ကလင်းငယ်တွေသာကျန်ရှိခဲ့တာဖြစ်ပါတယ်ဒီနေ့မော်လေးပိုင်းမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေရွာအတွင်းကိုထပ်မံဝင်ရောက်လာမိလို့သတင်းတွေကြားနေရတဲ့အတွက်ကြောင့်ရွာလုံးကျွတ်ထွက်ပြေးနေရတယ်လို့အမျိုးသမီးတအူးကနေရီစရာသတင်းဌာနကိုပြောပါရယ်။အ
အဲ့ဒီစစ်ကောင်စီတပ်သားတွေဟာညင်းတနားကြီးလောက်မှအပြီးပြန်တော့မဟုတ်ပဲရွာအပြင်မှာကင်းဘုံဝှစ်နေကြတယ်လို့သူကပြောပါတယ်။မွန်းနေ့စစ်နှစ်နာရီလောက်မှရွာထဲကိုပြန်ဝင်လာမယ်လို့သတင်းတွေကြားရတဲ့အတွက်ရွာထဲမှာရှိတဲ့လူတွေအကုန်လုံးဟာဘေးလွတ်ရာကိုထွက်ပြေးတင်းချောင်းခဲ့ကြတယ်လို့ပြောဆိုပါတယ်။ခေါင်းထုတ်ကြီးရွာဟာကြောက်တော်အထက်၃မှ၆လောက်မှတည်ရှိပြီးနေအိမ်160နဲ့လူဦးရေ900လောက်ရှိပါတယ်။လက်ရှိမှာရွာကကလေးတငယ်တွေတက်ကြီးရွေးဦးတွေအမျိုးသမီးတွေပါမကျန်အားလုံးထွက်ပြေးနေရတယ်လို့ထွက်ပြေးတင်းရှောင်နေကြရတဲ့နောက်ထပ်ဒေသခံတဦးကပြောပါရီစစ်ကောင်စီဟာရခိုင်ကမင်းပြပူတီတောင်မြောက်ဦးနဲ့ကြောက်တော်မြို့နယ်တွေမှာလက်နေကြီးတွေနေစဉ်အကြောင်းမဲ့လူနေကြီးရွာတွေကိုပြစ်ခတ်နေတယ်လို့လက်နေငယ်တွေနဲ့ညစ်အရှိန်မြို့တွေကိုဝင်ရောက်ပြစ်ခတ်မှုတွေလည်းဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါရီစစ်ကောင်စီတပ်ကကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6ဒူပလာယာခရိုင်ကျိုင်းစိတ်ကြီးမြို့နယ်ဝင်းရီဒေသမှာရှိတဲ့မကတရွာပရိယတိစာတင်တိုက်ကျောင်းကြီးကိုလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စာတင်တိုက်ကျောင်းကြီးမိလောင်ပျက်စီးသွားပြီးတော့ဦးစင်တပါးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကိုရဲ့သတင်းဌာနကဆော့ဝဲရတင်ဆက်ပေးထားပါတယ်။စစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးမကတရွာပရိယတိစာတင်တဲ့ကျောင်းထိုင်ဆရာတော်ဦးသီရိနန္ဒကအခုလိုမိပါတယ်။အဲ့ဒီလေဘိုးမကျဲခင်မှာဆိုတော့နော်အဲ့ဒီအော်တိုဘလာတောင်ရဲကနေလေလာဝဲရတာပေါ့ဘုရား။လာဝဲရင်းနဲ့ဘုန်းကြီးကစာတင်တဲ့ဖြစ်တယ်စာတင်တဲ့ဖြစ်ပြီးဆိုတော့အဲ့ဒီကြားထဲမှာအခြေအနေမကောင်းတဲ့ဦးသေးကတချောင်းလုံးနဲ့ကိုကြီးရောက်ပါရထွက်ပြေးရတယ်။ထွက်ပြေးပြီးနောက်ပိုင်းမှာကျောင်းမှာဟိုကိုဦးစည်းကြီးကကြံရင်ခဲ့တယ်ကြံရင်ခဲ့ပြီးတာနဲ့အဲ့ဒီတရက်နေ့ရက်ပေါ့အဲ့ဒီ9ရက်နေ့ညပေါ့နော်9ရက်နေ့ညဆိုတော့ဟို6ရက်နေ့ကြာပေါ့6ရက်နေ့ကြာ9ရက်နေ့ည6ရက်နေ့ကြာဆိုတော့နှစ်နာရီခွဲကဘိုးလာကျဲသွားတယ်လေထိခိုက်ပျက်စီးမှုအခြေအနေနဲ့ပတ်သက်ပြီးဆရာတော်ကအခုလိုဆက်ပြောပါတယ်ထိခိုက်ပျက်စီးရတော့ကျောင်းတကြားလုံးမီးလောင်သွားတယ်ရှိသမျှကျောင်းပျက်စီးတွေပါတယ်အကုတ်ပေါ့အဲ့ဒီဟိုဆိုင်ကယ်တွေပါတယ်ကွန်ပျူတာတွေပါတယ်ရှိသမျှဟာတွေကိုပျက်စီးသွားတယ်ကိုလုံးမီးလောင်သွားတယ်လေပြက်တာရရမို့တော့ဦးစည်းကြီးတပါနဲ့ထိရှသွားတယ်ခေါင်းနေနေထိတယ်အနေကြီးပေါ့နော်အနေငယ်ပဲထိသွားတယ်စစ်ကောင်စီတပ်ကလေရင်နဲ့အခုလိုလာရောက်ဘုံကျဲတိုက်ခိုက်တဲ့အတွက်ရွာသားတွေဟာစစ်ဘေးလို့ရတော်တဲ့တောင်ထဲနဲ့ထိုင်းမြမနေဆက်ဘက်ကိုထွက်ပြေးတင်းရှောင်နေကြရတယ်လို့မကတရွာကဒေသခံတွေကပြောပါတယ်တင်းမောင်းများစွာကုန်ကြခံပြီးတိစောက်ထားတဲ့စာတင်တိုင်းအခုလိုထိခိုက်ပျက်စီးသွားတဲ့အတွက်ဖြစ်ပေါ်လာတဲ့စိတ်ခံစားချက်နဲ့ပတ်သက်ပြီးမကတရွာပရိယတိစာတင်တိုင်းကျောင်းထိုင်ဆရာတော်ဦးသီရိနန္ဒကအခုလိုမိပါတယ်ဒါကဖိုးကြီးနေဖြစ်ဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့လေသူဖြည့်ဖို့ဖြည့်နီးကတော့ဖိုးကြီးကနေငါရဲလောက်လည်းမလောက်ပဲနဲ့အဲ့ဒီသာသနာရဲ့တခုပဲပရိယတိလောက်တခုပဲလောက်ရဆိုတော့ဘာတခုမှရောနှောမှုမရှိပဲနဲ့သူကတမင်တက်တက်ဆိုတော့ရေချက်ချင်းရှိနေလားပြည့်တဲ့သဘောလေးပြောလို့ရမှာပေါ့နော်စိတ်ကထိခက်ဘယ်လောက်ထိခက်တယ်လဲဆိုတော့မပြောတော့မပြောနေတော့ဘူးပေါ့နော်တော်တော်လေးထိရတော်လေးခံစားနေရတာပေါ့ကိုကကြောင်းတက်ကြောင်းလို့ထားလာနေရတာဆိုတော့သေးပေါင်းများစွာနဲ့ထပေါင်းများစွာနဲ့ဒီအကောကိုကြခံပြီးတော့တီထလာတဲ့စာသေးတဲ့တကယ်တကယ်အောင်မြင်မှုဖြစ်လာပြီဆိုတော့အဲ့ဒီကနံပါတ်1ကစပြီးနံပါတ်10ရောက်သွားပြီဆိုတော့သူကတောင်ရထိဟိုပြန်ဖြစ်တဲ့သဘောဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့နော်တော်တော်လေးစိတ်နာသွားတဲ့သဘောလေးပါတာပေါ့ပြောမယ်ဆိုရင်တော့စစ်တကအာနာသိမ်းပြီးနောက်ထိုင်းသားလက်နက်ကင်တော်လိုင်းရေးအဖွဲ့စည်းတွေပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေနဲ့စစ်ကောင်စီတပ်တို့အကြားနိုင်ငံအနှံ့တိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်တိုက်ပွဲအတွင်းမှာဆိုရင်စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာဒီနေ့ဘုံချတက်ခိုက်တဲ့အတွက်လူနေအိမ်တွေစာတင်ကျောင်းတွေဘာသာရေးအဆောက်အအုံတွေဖြစ်တဲ့ဖျားကျောင်းတွေဖုန်ကြီးကျောင်းတွေကိုလက်နက်ကြီးထိမှန်ပြီးမိလောင်ပျက်စီးခဲ့ရတဲ့အပြင်လူသေဆုံးမှုတွေဟာလည်းနိုင်ငံအနှံ့မှာဖြစ်ပွားလာခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။